ကျွန်တော်အတော်ကြီးမှပန်းနေတယ်အလောင်းတို့နဲ့ကြည့်ရပါမှာရခိုင်တဲ့ကောင်တွေကဒီမရှိပြန်ဖို့မိဘဆရာဆိုပါမို့လူပြောင်းနေရဟောင်းတွေမြောက်ပါမို့ဘာဒီကတော်လို့ရောက်တယ်ကောင်ဘာဒီဘာဒီကိုကျွန်တော်ခိုင်ကျတော့ကဒီပေါ်ဒီကလဲကိုနေချက်ဖို့ပြည့်ခဲ့ကလေးတန်းတိုင်းမှာဘူတန်ထားလို့အတော့ဒါရှိရရောင်းဖို့ဟာလူဒီကရင်တော့တကယ်တော့ဖဲမဲမမဲစစောဆိုရတော့ဘူးဒီဒီကြကြထားတော့ကျွန်တော်စုံစမ်းစာစီဖို့လည်းတော့ဖဲပြီဒီကြည့်ရပါကလည်းသွားပါဘာဒီအနေနဲ့လေးတော့ဒီကခိုင်ခါရဲ့စီခိုင်ခါရဲ့ဘရောအမှန်တကယ်သူ့နဲ့ခိုင်စီသူ့နဲ့ခိုင်ရဲ့ဘရောကိုကျွန်တော်မခုံဘွားပြည်နဲ့ဘောဘောလုံးလုံးပြည်ချောင်းတယ်ကျွန်တော်တို့ပြည်ချောင်းကကျွန်တော်တို့ကိုဒီကတွန်းလိုက်တယ်မေတ္တာလုံးမကြီးဆိုပြီးကြောက်ကြည့်တယ်မပြောပြထားလိုက်တယ်ဆိုရင်မကြောက်တာသူ့ရတော့ဒါနဲ့အမေတ္တာကကြောက်ဖို့ဇာဝေကပဲပါအမေတ္တာကပေါ်ဖို့ဇာဝေနဲ့ကျွန်တော်လည်းတော့ပါဘူးဒီကကျွန်တော်တို့ကစာမင်းဘာမှာလာလာလူကနေလေးချိန်မှာဆိုင်ရောလာလာလူကနေလေးချိန်မှာဘာဒီမဲ့ဒီဘောကမြေကြီးအတုံးမင်းနဲ့စားချင်ခါတဲ့ဒီရှိခေါ်ရှိနေတယ်သူ့လက်ကားရဲ့ကာဒီဆိုလေးတော့ဆိုင်ရောခါတဲ့ကျွန်တော်သူ့ရဲ့ခါတော့ပါအဲ့ပါခင်နေတော့ကျွန်တော်ကြီးအပိုက်ကိုသူ့ရဲ့ခါတော့ပါဆိုပြီးခေါ်ချပြီးတော့မှာကျွန်တော်ကတက်တော့မှာသာပဲခင်နေမျိုးပေါ်မှာ5 drive ဒါတကူကြည့်လဲဆိုရယ်ကျွန်တော်ရောအပိုင်းနဲ့ထိုက်တယ်ဘိုက်တယ်လို့ပြရမှုဆိုရယ်ဆိုင်ကတရားကြီးကျော်ပဲဆိုင်ကတရားကြီးစေကဲရောင်းလို့ဖိုးပေါက်ပြီဆိုပြီးတော့ကျွန်တော်ကထိုက်ကြတော့နေတယ်တော့ဖိုးပေါက်ပြီအပိုင်းနဲ့ဒီအပိုင်းပြီးတော့ထိုက်တယ်ဒီတော့ကျွန်တော်ကြည့်လေတော့ဘာလို့လဲဒါတကူလေးဝါဝါပြီးတယ်ဒီအမှုနဲ့ပေါ်ပေါက်都说比较快可能不会成为因为这个要住着他的还看的然后也地里往他的再高呢再高我们来的能看的地里往他能说他的下拉我们来的也能好往他的他的过来他的过来你看地里往他不光唱吧你那海天老弟往那边给就能让他们买些票给那边မတော်မတရားအတန်အမှန်ပြုချင်ဆိုပြီးခိုင်ပေါ်မှာတန်းဆိုဒီကကျွန်တော်ခမိလူမျိုးနဲ့ဒီကျွန်တော်ဒီခိုင်တံတော်ကမတရားတရားအယုံကိုကောင်းမဲ့အောင်လို့ဆိုတော့ပြောဟိုတက်ခါချဆောမျိုးပါနောက်တစ်ခါတစ်ပိုင်အတိချမ်းမဆိုစတော်မျိုးတိကိုမတန်ပါခဲ့လို့ကျွန်တော်တောက်ဆူချမ်းပါတယ်ဟုတ်ပါရဲ့ကျွန်တော်ကဒီကြည်လေးတော်ကခုခုရဲ့ပါနောက်ပြီးထိုးဆိုင်ရနီဒီအေအေကံဝင်ပြီးရေကျွန်တော်ဒီကြည်လေးတော်တာကိုဒီအခုနကပရိုဇက်ဒီကျွန်တော်တို့ကိုမှုထားပါဒီဆိုင်ရနီကကျွန်တော်လက်အေလေးခါလို့ကျွန်တော်တို့ကပြီးတောင်းပြီးကျွန်တော်တို့အခုဒီပါရေနောက်ပြီးကဒီနေ့လေးရှင်းလင်းနိုင်နောက်ပိုင်းရေကျွန်တော်တို့ရှင်းလင်းနိုင်နောက်ပိုင်းရေအဲတနာရှိနားပါကျွန်တော်တို့နောက်ပြီးကအဲနနာရဝိုင်းချောင်းမှာတဲတော်မူကကျွန်တော်တို့ကိုအာလုံးခေါ်ပါရတော့တအားလုံးကိုခေါ်ပြီးကကျွန်တော်တို့ကရောက်မှာရောက်ကအဲကျွန်တော်ပရိုဘလမ်အပရိုက်ရှိလို့လားမရှိလို့လားရှင်းလို့မကြည့်ပါကျွန်တော်တို့ကိုရိုက်တော့ရိုက်ပါရေအော်ဇာတိရှင်းရတာခါလေကျွန်တော်ကနေချင်းရိုက်ပါတယ်တို့အများတို့အပိတ်နယ်လားနေချင်းလားဇာတိတို့များလားဆက်တို့ကရပဲဝလုံးထူထူပါညာအပိတ်ဝလုံးအပိတ်မှန်တဲ့ခါဟုတ်ပါရဲ့ပြောင်းပြီးကကျွန်တော်တို့ကိုဒူထောက်ပြီးကထိုင်ခံပါရဲ့အဲ့အရာချင်းမှာအေးအရာချင်းမှာဥမ္မခိကိုလေခေါ်ခိုင်းပါဥမ္မခိကို
ခေါ်ခိုင်းရချင်းမှာဥမုံကိကမရာဒုဒမိဒုကရောက်လာပါရဲ့ရောက်လာကြချင်းမှာဒုမိတိကိုမေးပါရဲ့အဖတ်တိမလာပါလားမလာပါဘူးတော်မရှိဇမလခန်တီဇမပုံခန်တီရဲ့ပြပောကဒုမိတိကိုထိုင်ကြီးရမထိုင်နောက်ဖတ်မလာဘူးမလာမချောကိုချိုက်ဖို့ဆိုပြီးကဒီဒူဒူမာနီဥမုံကိဒူမာနီဒုဒမိနေရာကိုကိုနောက်ပြန်ကိုချိန်ပါရယောင်ကြီးကိုလိုင်ဖောက်ကိုလေးနှစ်ယောက်စလုံးကိုချိန်ပါရယ်ယောင်ကြီးရဲ့ဥမုံကြီးကိုတရားသူအဲမြတ်ကြီးခလာရဲ့ရောက်ဆမမြတ်ကြီးကိုဟာထင်ပါအဲဟာကျော်ဆင်မရပါဗျာမုမုံကြီးလာပါဗျာလာလာဥမုံကြီးရောက်တဲ့အဲတမိတီကလေးကျွန်တော်တမိတီကလေးလွယ်တော့ဒီပရောဘေရချင်မကျွန်တော်ကရလာပါသည်ကျွန်တော်တို့ရချင်မညမအဲဒီအခုဒီလိုဆိုမှလို့ဆိုဥမာမှာ problem ဆိုတော့လာခပါတယ်ပြန်အဲဒီအဆင်ကို problem လာခပါတယ်ဒီလောက်ဒီရောက်ပြီးကဒီဒီပတ်ဆိုင်ရာဖိစားနေတော့မဟုတ်ပါဘူးဒီကေလာတီလုံရောင်းပါရဲ့အဲအင်ယူတီလေးအလုံးရောင်းပါရဲ့ဒီလည်းပတ်ဆိုင်ကိစ္စမှာတော့လုံးဝမဟုတ်ပါရောက်ပြီးကအဲကြည်လေးတောင် problem နှစ်ဘူး problem เอออีไลเนบิกิยามะเนบูเลมบิกิทมาลมิตุยซันโดมะฮุบะยะละบะเปียนะบะชะคิวโดมะဟုတ်ပါဘူးမာယာမေလာဒီယာမေလာယာမေလာဟောက်တာဖတ်ပါဟောက်တာဖတ်ပါအဲ့ဒါပေါ်နေတယ်အဲ့ဒါပေါ်နေတယ်အဲ့ဒါချစ်တော့ကကကကနော်ဟောက်တာဒီလိုမျိုးဟောက်တာဒီလိုမျိုးဟောက်တာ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 ညာခါတရမောမလူမျိုးနဲ့တူပါရဲ့အေးမောမလူမျိုးရခင်မျိုးနဲ့တူပါမယ်